အားလုံးပဲမင်္ဂလာပါဒီနေ့ theory နဲ့ပတ်သက်တဲ့ဒီ video မှာပေါ့နော်အရင်နေ့ကဟာပဲဒီနေ့နောက်တစ်ခုထပ်ပြီးတော့ရှင်းပေးမယ်အဲ့တော့ဒီ video လေးကိုကြည့်မဲ့သူကစာအုပ်နဲ့ဘောမင်လေးကိုယူထားပြီးတော့ကိုက AACC တစင်ချင်းစီကိုအာရုံစိုက်ပြီးတော့မှတ်သင့်တာရှိရင်မှတ်ထားမယ်နော်ဟုတ်ပြီဒီနေ့ရှင်းပြမယ့်အကြောင်းအရာလေးကကျတော့ဒီ ABCD ကနေဒီစမ်းတဲ့နေတီဘယ်လိုဖြစ်သွားတဲ့အကြောင်းကိုအစစ်စစ်ရှင်းလာမယ်တချို့အစင်တွေမှာငါတို့သိပြီးသားတွေပါမယ်တချို့အစင်တွေမှာတော့မသိဘူးအဲ့ကျဒီအစင်လေးကိုသိထားရတဲ့ဆိုရင်ငါတို့ဘာတွေလေ့လာရမယ်ဆိုတော့ထပ်ပြီးတော့စဉ်းစားလို့ရပြီဘာတွေလုပ်ရမယ်ဆိုတော့လည်းအကြံဉာဏ်သိသွားနိုင်တယ်နော်အဲ့ဒါတခြားလေးအောင်ဆိုင်ပြီးကြည့်ပေးမယ်ဟုတ်ပြီ ABCD ဘယ်နှလုံးရှိလဲဆိုရင်၄လုံးပဲရှိတယ်A to Z ဘယ်နှလုံးရှိရဲဆိုမှ26လုံးရှိမယ်ဟုတ်ပြီနော်ဒါငါတို့အားလုံးသိထားပြီးသား ABCD ကိုဟုတ်ပြီအဲ့ဒါ26လုံးကိုငါတို့အင်္ဂလိပ်လို့ဆိုရင် alphabets ဒါမှမဟုတ် letters ဆိုပြီးတော့ငါတို့ခေါ်လို့ရမယ်မြန်မာလို့ဆိုရင်တော့အခရာပေါ့နော်အဲ့တော့letter 26လုံးရှိမယ်အဲ့ဒီကနေမှငါတို့သိတယ်ဒီ letter တွေဆိုတာကအကြီးရှိတယ်အသေးရှိတယ် capital letter small letter ဆိုပြီးတော့ရှိပြီးသားဖြစ်တယ်ဒါကိုမရသေးတဲ့ဆိုတော့ကိုယ့်ကိုချရေးကြည့်နော် ABCD ကိုရလားမရလားသိချင်တဲ့သူကချပြီးတော့စမ်းရေးကြည့်ရောဟုတ်ပြီနော်အဲ့တော့ငါတို့သိတခုငါတို့မသိတာကဘာလဲဆိုတော့ဒီ ABCD ဆိုတာသူ့ရဲ့ the name of the letter လို့ခေါ်တယ်ဒီအခရာတွေရဲ့နာမည်ပဲရှိသေးတယ်သူ့မှာအတန်တွေရှိရပေါ့အမကာကြီးဆိုရင်ကဆိုတာသူ့ရဲ့အတန်အဲ့လိုမျိုးပဲ ABCD မှာလည်းဒါ ABCD ဆိုတာဒီအခရာရဲ့နာမည်တွေပဲရှိသေးတာသူ့မှာအတန်တွေရှိရပါတော့ဟုတ်ပြီအဲ့ဒါဘာလဲဆိုတော့ငါတို့ငယ်တော့သိတဲ့ A E I O U ဆိုရဲvowels vowel ၅လုံးတရဒါအတန်တွေပေါ့နော်ဟုတ်ပြီအဲ့ AEIOU ၅လုံးဆိုတော့ဒီ26လုံးနဲ့ရနေမှာဒီ၅လုံးနှုတ်လိုက်တယ်ဆိုရင်21လုံးကျန်မယ်ကျန်တော့ငါတို့ consonant ဆိုပြီးတော့ B လို့ခေါ်မယ်ဒါဆို AEIOU ၅လုံးမပါတဲ့ဟာကို consonant လို့ခေါ်မယ်ဟုတ်ပြီအဲ့ဒီကိုငါတို့ကသိနိုင်သေးတယ်ငါတို့မသိတာဘာလဲတစ်ခါလေးမှတချို့မသိတာပေါ့နော်မသိတာဘာတစ်ခုရှိလဲဆိုတော့ W ရော Y ရော semi vowel ဆိုပြီးတော့ခေါ်တာလေးရှိတယ် semi vowel ဆိုတာတဝက်တရပေါ့နော်သူကတရလို့လဲလှုပ်ဆောင်တယ်တခါတချို့စကားလုံးတွေမှာကျတော့ဒီ B အနေနဲ့လှုပ်ဆောင်တယ်ဘယ်လိုဟာမျိုးလေးလဲဆိုတော့ဥမာအဲ့တော့ဒီစကားလုံးတွေကိုကြိုက်တဲ့စကားလုံးကိုရေးကြည့် AEIOU မပါတဲ့စကားလုံးဆိုတာမရှိဘူးကွာဒါပေမဲ့ဒီစကားလုံးလေးတွေမှာကျတော့ AEIOU မပါဘူး SKY sky တို့ FLY fly တို့အဲ့လိုမျိုးစကားလုံးတွေမှာလေ AEIOU မပါဘဲနဲ့အဲ့မှာ W ရယ် Y ရယ်ပါလိမ့်မယ်အဲ့မှာ W နဲ့ Y နဲ့ကဒီ vowel သဘောမျိုးနဲ့လှုပ်ဆောင်လိမ့်မယ်အဲ့စကားလုံးလေးမှာအဲ့ကြောင့်မလို့သူ့ကို semi vowel ဆိုပြီးတဝက်တရဆိုပြီးခေါ်တာနော်ဟုတ်ပြီအဲ့ဒီအထိကိုငါတို့ကဒီ vowel တွေ consonant တွေတိအထိကိုစကားတွေလည်းပြောလို့မရသေးဘူးငါတို့ ABCD နဲ့စကားပြောလို့မရဘူးတစ်ဖက်လူမှနားမလည်နိုင်မင်းနဲ့ဟိုအဲ့တော့အဲ့ဒါတွေကိုငါတို့ကပေါင်းဆက်ရမယ်အဲ့ ABC တစ်လုံးချင်းစီကိုပေါင်းဆက်လိုက်တဲ့အခါကျရင်ငါတို့က walk ဆိုတဲ့စကားလုံးတွေဖြစ်လာမယ်အဲ့တော့ a group of letter ပေါ့နော်ဒီစကားလုံးတွေစုလိုက်ပြီဆိုရင် walk ဆိုတဲ့စကားလုံးဖြစ်လာမယ်အဲ့ walk ဆိုတဲ့စကားလုံးဖြစ်လာပြီဆိုတော့အရင်တော့ G ရဲ့ I ရဲ့ R ရဲ့ဆိုပြီးတစ်လုံးချင်းစီကိုစရေးလိုက်တယ် GIRL girl ဆိုပြီးတော့ကောင်မလေးအဲ့လိုမျိုးဖြစ်လာမယ်ကွာပြီးရင် TEACHER teacher ဆရာ teacher အဲ့လိုမျိုးတွေပေါင်းလိုက်ဆို was ဖြစ်လာမယ် was ဖြစ်လာပြီဆိုတစ်ဖက်လူနည်းနည်းနားလည်အောင်စပြောလို့ရပြီဆိုတော့ငါတို့ကအရင်ဆုံးအင်္ဂလိပ်စာလေ့လာမယ်ဆိုရင်အားလုံးခေါ်တဲ့ vocabulary လို့လည်းခေါ်တယ် was ဆိုတဲ့စကားလုံးတွေကိုစလေ့လာရမယ်ဒါဆိုရင်ငါတို့ကအင်္ဂလိပ်စာနဲ့ပတ်သက်ပြီးတော့လေ့လာရမှာတစ်ခုတွေ့သွားပြီဟုတ်ပြီဒီ was ဆိုတဲ့စကားလုံးတွေကိုစုလိုက်ပြီဆိုရင်ငါတို့ကများသောအားဖြင့်သိထားတာစမ်းနိုင်တန်းဖြစ်သွားပါလေဆိုပြီးတော့စကားလုံးတွေစုရေးလိုက်တဲ့စမ်းနိုင်ဖြစ်တယ်လို့အားလုံးကထင်ကြတယ်အဲ့တော့စမ်းနိုင်မဖြစ်ခင်မှာနောက်ထပ်နှစ်မျိုးဖြစ်သေးတယ်အဲ့ဒါဘာလဲဆိုတော့အဲ့ was ဆိုတဲ့စကားလုံးတွေစုလိုက်တယ် a group of word ပေါ့နော် was ဆိုတဲ့စကားလုံးတွေစုပြီဆိုရင် phrase ဖြစ်ရင်ဖြစ်မယ်မဖြစ်ရင် clause ဆိုပြီးတော့နှစ်ခုဖြစ်အောင်မယ်phrase ဆိုတာဘာလဲ clause ဆိုတာဘာလဲဟိုနည်းနည်းလေးပြောပြမယ်phrase ဆိုတာကသူက a group of word လို့ခေါ်တယ်သူစကားစုပေါ့နော်စကားလုံးတစ်လုံးထပ်ပို့ရင်phrase လို့ခေါ်မယ်ဘယ်လိုမျိုးလဲပြောချင်တာဆိုတော့ဥမာ A ဆိုရင်စကားလုံးတစ်လုံး beautiful ဆိုရင်စကားလုံးတစ်လုံး girl ဆိုရင်စကားလုံးတစ်လုံးဒါပေမဲ့ a beautiful girl ဆိုပြီးတော့ရေးလိုက်ပြီဆိုရင်ဒါ phrase လေးဖြစ်သွားပြီလှပသောကောင်မလေးတစ်ယောက်ဒါဆိုရင် phrase လို့ခေါ်တယ်အဲ့တော့စကားလုံးတွေကိုစုလိုက်ရေးပြီဆိုရင်နံပါတ်1ဖြစ်နိုင်တာက phrase ဖြစ်နိုင်တယ်ဟုတ်ပြီနောက်တစ်ချက် clause ကဘာလဲ clause မှာအဓိပ္ပာယ်ကသူကclub is a plural sentence it has subject and verb it doesn't make complete sense ဆိုပြီးတော့သူရဲ့အဓိပ္ပာယ်ထွက်တယ်အဲ့ဒါဘာလဲဆိုတော့သူ့မှာ subject ပါရမယ် verb ပါရမယ်တဲ့ဒါပေမဲ့အဓိပ္ပာယ်မပြည့်စုံဘူးဆိုရင် club လို့ခေါ်မယ်တဲ့ဟုတ်ပြီ club လို့ခေါ်မယ်ဆိုတော့ဘယ်လိုဟာမျိုးပြောချင်တာအောင်ဆိုရင်ဥမာ who you are ဥမာ who ရဲ့ who ဆိုyou are ဆို subject ရဲ့ verb ပါတယ်ဒါပေမဲ့ဘာသာပြန်ကြည့်တဲ့အခါကျရင်မင်းခွန်းမဟုတ်တဲ့အတွက်မင်းဘယ်သူလဲပြန်လို့မရဘူး who you are ဆိုတာမင်းဘယ်သူဆိုတာမင်းဘယ်သူဆိုတာကိုအဲ့မှာမင်းဘယ်သူဆိုတာကိုဆိုစမ်းတဲ့နားမလည်ဘူးဖြစ်နေရလေအဲ့တော့နားလေတော့ငါတို့ဒီထက်ဖြစ်အောင်လို့သေးအောင်အဲ့လိုမျိုးနားမလည်ဘူး subject တော့ပါတယ် verb တော့ပါတယ်ဒါပေမဲ့နားမလည်တော့ဆိုငါတို့ club လို့ခေါ်တယ်အဲ့တော့သူ့ကိုစမ်းတဲ့ဖြစ်အောင်ဘယ်လိုလုပ်ရမလဲဆိုတော့ I know who you are မင်းဘယ်သူလဲဆိုတော့ငါသိရဆိုပြီးတော့ရေးလိုက်မှဆိုစမ်းတဲ့ဖြစ်သွားမှာเนาะအဲ့တော့じゃနောက်ဆုံးအဆင့်ဒီ verb တွေကနေစုလိုက်တဲ့ခါကျရင်စမ်းတဲ့တန်းမဖြစ်ဘူး phrase နဲ့ club နဲ့ဖြစ်အောင်မယ်အဲ့ phrase တွေ club တွေကိုရေးလိုက်ခါမှကျွန်တော်တို့စမ်းတဲ့ဆိုတာဖြစ်လာမယ်ဟုတ်ပြီဘယ်လိုဖြစ်မလဲဒါဆိုရင် sentence ဘယ်လိုဖြစ်မလဲဆိုရင်a beautiful girl မှာလား she is a beautiful girl
ဒါဆိုရင်သူမဒီလာပါတော့ကောင်မလေးတယောက်ဖြစ်သည်ဒါဆိုရင် sentence ဖြစ်သွားပြီဒါက phrase ပါတဲ့ sentence လေးပေါ့နော်အဲ့တော့ clause ပါတဲ့ sentence လည်းပြောထားပြီးသား who you are လုံးလဲဆိုရင် clause ပဲရှိသေးတယ်အဓိပ္ပာယ်မပြည့်စုံတဲ့အတွက် subject ပါတယ် verb ပါတယ်အဓိပ္ပာယ်မပြည့်စုံဘူးအဲ့မှာ I know who you are မင်းဘူးလဲဆိုတော့ငါသိတယ်ဆိုတဲ့အခါကျရင်သူက sentence ဖြစ်သွားပြီဘာလို့လဲဆိုတော့အဓိပ္ပာယ်နားလဲလို့ sentence ဖြစ်တာ sentence မှာလည်းသူ့ရဲ့သင်္ကေတရရှိရယ် phrase အနေနဲ့ကကျွန်တော်တို့မလွဲနိုင်ပေမဲ့ clause နဲ့ sentence မှာတော့ရှုပ်ထွေးနိုင်တယ်ဒါဆိုဘယ်လိုမှတ်လို့ရအောင်ဆိုရင် sentence ဆိုရင်အစာစလုံးကိုကြီးနေရေးရမယ်ဗျာအဆုံးသတ်မှာ full stop ဒါမှမဟုတ် question mark ပါလိမ့်မယ်ပြီးရင်စာကြောင်းကိုဖတ်လိုက်တယ်ဆိုရင်အဓိပ္ပာယ်နားလဲရမယ်ဒါဆိုရင်ကျွန်တော်တို့ sentence အဓိပ္ပာယ်နားမလဲဘူးအဓိပ္ပာယ်မပြည့်စုံဘူးဆိုရင်ကျွန်တော်တို့ clause လို့သတ်မှတ်မယ်အဲကြောင့် ABCD တွေကနေဒီ sentence တွေဒီအစစ်အစစ်ဘယ်လိုဖြစ်လာလဲဆိုတော့ပြောပြပေးတာဖြစ်ပါတယ်အဲ့တော့ sentence တွေဖြစ်သွားပြီဆိုရင်ကျွန်တော်တို့ကစကားတွေစပြောလို့ရပြီတစ်ဖက်လူနားလည်အောင်ပြောလို့ရသွားပြီအဲ့တော့အရင်ဆုံးကျွန်တော်တို့ကဒီအင်္ဂလိပ်စာလေ့လာမယ်ဆိုရင် sentence တွေကိုပြောတဲ့ဟာလေးလေ့လာမယ်ပြောကြည့်မယ်အဲ့လိုမျိုးလေးလုပ်ရမယ်အဲ့တော့စလေးလာလို့ရတာ verb ဆိုတဲ့စလေးလာလို့ရပြီဘာလို့လဲဆိုတော့ sentence တွေဖြစ်ဖို့က verb တွေကိုစုတာဖြစ်တဲ့အတွက်လေအဲ့လိုအကုန်လုံးဒီလေးလာတဲ့လေ့ကျင့်ခန်းတွေမှာ verb တွေလေးလာတာပါမယ် phrase လေးလေးလာတာပါမယ် clause လေးလေးလာတာပါမယ်နောက်ဆုံး sentence လေးလာရမယ်ပေါ့နော်ဟိုနောက်ထပ်တစ်ဆင့်ကတော့ sentence တွေကိုစုကြည့်လိုက်တယ်ဆိုရင် paragraph ဆိုတဲ့စာပိုက်တွေဖြစ်လာမယ်စာပိုက်တွေစုလိုက်တဲ့ခါကျရင်စာအုပ်တွေဖြစ်လာမယ်စာပိုက်စာမျက်နှာတွေဖြစ်လာမယ်ဒါကတော့တစ်စီးသွားလိုက်မှာ sentence တွေရပြီဆိုရင်အဆင်ပြေသွားပြီလေနော်အဲကြောင့်မလို့ဒီ picture သင်တဲ့သဘောတရားလည်းအဲ့ဒါမျိုးပဲလေစကားပြောရင်တစ်ဖက်လူနားလဲအောင် sentence လေးပြောရတာဖြစ်တော့ဒီ picture လေးနဲ့သွားတာအဲ sentence တွေစောက်ဖို့အတွက်ကြတော့စကားလုံးတွေကျွယ်ဝဖို့အတွက် verb ဆိုတာလေးလေ့လာတာဖြစ်ပါတယ်ဒါဆိုရင် ABCD ကနေ sentence တွေဘယ်လိုဖြစ်လာလဲဆိုတာကိုအကြံဉာဏ်သိလောက်ပြီးထင်ပါတယ်အဲ့ကနေမှဘယ်ဟာလေးလေ့လာရမယ်ဆိုတာကိုထပ်ပြီးတော့ပြောပြပါမယ်ဟုတ်ပြီနော်အဲ့တော့ဒါလေးကိုတခြားလေးရေးမယ်မှတ်မယ်ဟုတ်ပြီနော် okay နောက်ရက်မှာထပ်ပြီးတော့နောက်ထပ် ID နောက်ထပ် theory တစ်ခုနဲ့ထပ်ပြီးတော့ဆွေးနွေးပြပါမယ်